ကျွန်တော်ကတော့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 
လေးတစ်ခုမနဲ့မိုးလင်းရင်ထမင်းစားပြီလားနိုးပြီလားလူမျိုးလေးဟာလည်းကိုယ့်ဘောခံနာတော့နိုင်တာပဲပေါ့ဒါပေမဲ့ကိုယ့်ဘောမှာကိုကအချစ်ကိုပဲနေရာမှာထားလဲလဲမှုတရားပေါ့နော်နေကြီးကကြာအချစ်ဆိုတာဘိုးတန်ပစ္စည်းလည်းမလို့ဘာလို့ဆိုနေကြီးဖေးလဲနေကြီးဝယ်ပေးနိုင်တယ်နေကြီးကဒီလိုမျိုးပြေးမှာအချစ်လို့နေကြမမြင်ဘူးနေကြီးတို့အချစ်ဆိုတာ game site မှုပေါ့နော်အလုံးလုံးနေရဲ့အမျိုးသမီးတယောက်ဖြစ်တဲ့အတွက်လည်းဒီမမဟုတ်တဲ့ message တွေတစောင်းစကားလေးတစ်ခုကကိုယ့်ရင်ရှင်တွေကိုထိသွားစေရမှာအားကြောင့် green site မှုလို့နေကြထင်ပါတယ်။ဒီကျူးစုဆောင်တဲ့ကားမှာကျိုးချစ်မှုရှိဆုံးကလည်းဒီခန္ဓာလို့ဖြစ်တာလို့ပြောဟုတ်တယ်ဟုတ်တယ်။ဒီကားကဘယ်လိုဘလောက်ကြိုးစားထားလဲ။နေကြလေရုပ်ရှင်တွေအများကြီးရိုက်ထားတယ်မင်းသမီးလည်းမဟုတ်ဘူး။နေကြီးခုမှရိုက်ထား6ကားပဲရှိသေးတယ်။ဒါပေမဲ့ကန်ကောင်းတာပေါ့နော်။နေကြီးရိုက်တဲ့ကားလေးတွေကလေဟိုကိုနဲ့ပါရင်မင်းသမီးတွေမင်းသားတွေလည်းအကြီးကြီးဖြစ်တော့အဲ့လိုချက်ချင်းတွေပြုံတင်ရတဲ့အတွက်နေကြီးမှာကိုချပြချင်တာတခုဆိုလို့ရှိရင် fashion အားအစားစကလုံးတွေအားအစားချက်ချင်းပြန်တက်တော့ဟိုခုတော့ရမ်းကောင်းတာပေါ့နော်။ဒါပေမဲ့အလားတူဆိုတာပဲကိုကတယုံဆောင်မကောင်းလို့ရှိရင်လည်းပရိသတ်စီကချက်ချင်း feedback ပြန်ကြရတယ်။ဒီကားလေးမှာကြာနေကြအရှိမ၄ကားလောက်ရိုက်ပြီးတဲ့အချိန်မှာကိုနေတွုံးနဲ့တွေ့ရမယ်ဟေ့ဆိုတဲ့အချိန်ညနေကြီးအရန် excited ဖြစ်နေတာ။အဲ့တော့ရိုက်တဲ့အခါမှာလည်းနေကြီးအကောင်းဆုံးပြင်ဆင်ခဲ့ပြင်ဆင်နေဆိုတာ which means နေကြီးအပြင်မှာဆိုလို့ရှိရင်နေကြီးဦးခြေတယ်ဇီဂျီအိုင်တုံးတယ် brand name နဲ့မိဘူးစောင်းထိုးလို့မျိုးစုံပေါ့နော်။ဒါပေမဲ့ဒီရဲ့အကြောင်းနေကြီးလိပ်ပြဆဲ character နေကြီးရအောင်ခုခုကိုချိုးထားရဲ့ဆိုတာငါဆွဲဟောင်ဖျောက်ထားပါတော့ဝတ်ပုံစားပွားစား makeup ကစားနေကြီးဘယ်ရုပ်ရှင်မှာမလောက် makeup မချဘူးအရှိကားဆိုလို့ရှင်လည်းနေချို makeup များရပြောကြတာပေါ့နော်ညတကယ်ဟောလို့ makeup ကိုအလုံးမလျော်ဒါပေမဲ့ကိုကိုရိုင်ကိုဖျောက်ပြီးလိပ်ပြဆက် character ကိုတွင်ထားရင်ပြကွန်နီတို့ကလည်းအများကြီးနေချို support ပေးရဲပြီးတော့ပွင့်ရလဲ director ကလည်းနေချစ်တငယ်ချင်းဆိုတော့ဒီကားလေးကနေချို့ကြည့်ပြီးရဲ့အချိန်မှာအရန်အားရရဲ့ကားပါအရင်ကားလေးလည်းနေချစ်အားရဒါပေမဲ့ဒီကားမှာကျတော့ဇလန်းဆက်အိမ်ရိုက်ချက်တွေနေရာ location တွေအဝတ်စားဘာမှပြောစရာမရှိအောင်နေချို့အရန်သဘောကျတယ်ဒါကြောင့်စက္ကူနေနေချလို့ရှင်ပြည့်တဲ့ကြလို့ကြည့်ပေးပါလို့နေချို့ပြောချင်ပါ